بسم الله الرحمن الرحيم. الحمد لله رب العالمين، والصلاة والسلام على رسول الله الأمين وعلى آله وصحبه أجمعين. اللهم لا علم لنا إلا ما علمتنا، وعلمنا ما جهلنا، وعلمنا ما ينفعنا، وارزقنا علما نافعا وعملا صالحا يرضيك عنا برحمتك يا أرحم الراحمين. رب اشرح لي صدري ويسر لي أمري وحلل عقدة من لساني يفقه قولي. أما بعد، أتوليزا تشيكي يودي أبرو ميباميا نيغو مرماميا كميا. Assalamu alaikum wa rahmatullahi wa barakatuh. Alhamdulillahi rabbil alamin. Uza batma chunaru. Jijami mi ro muro Allahu shime. Apan zin kha mya a long go. Phan zin mwe myu jwe mwe saung shao. So ban si man khan khwe ro muro te ze shin ze ro muro. Tabariro al-ibadatu Kawu kukwe mu kantayro muro Allahu shime a Chimo tobana chizu piu chingu yusubare Alhamdulillah Shime i mahaguna ro pien Shime i yuejemu pien dene chanaru Tapan bian le biro Sondri kwen Yaja bian bi Alhamdulillah ကျွန်တော်တို့ ਸੌਂਦੁਈ ရခြင်းရဲ့အချက်ဒီတစ်ခုတည်းပဲဖြစ်ပါတယ်အလ္လာဟ်ရှင်မြဲ့နှစ်တမှုရဖို့ပဲဖြစ်ပါတယ်အလ္လာဟ်ရှင်မြဲ့ကကျွန်တော်တို့ကိုအရှင်မြဲ့အာအလ်အီဘာဒတ်ကာဝကုကမှုပြုဖို့အတွက်ဖန်ဆင်းတော်မူထားခြင်းဖြစ်တယ်မရှိတဲ့အရာနေရှိအောင်လို့ရှင်မြဲ့ကဖန်ဆင်းတော်မူထားခြင်းဖြစ်တယ်ဖန်ဆင်းခြင်းဆိုတာမရှိတဲ့အရာကိုရှိအောင်ဖန်ဆင်းတာဖန်ဆင်းခြင်းတည်းအလ္လာဟ်ရှင်မြဲ
ုပ်ခြင်းဖန်တီးခြင်းတီထွင်ကြံစားခြင်းအဲ့တော့မရှိတဲ့အရာကိုရှိအောင်ဖန်ဆင်းတော်မူခြင်းဒီအလ္လာဟ်ရှိမဲတပါးဒီပဲဆွမ်းဆောင်နိုင်တော်မူတော့လို့ရဖြစ်တယ်အလ္လာဟ်ရှိမဲကကျွန်တော်တို့ကိုဖန်ဆင်းတော်မူထားတဲ့ခြင်းဒီဝမခလကူတူလ်ဂျင်နဝလ်အင်ဆာအင်လာလီယာဘူဒူန်ဆိုပြီးတော့အလ္လာဟ်ရှိမဲကကုရ်အန်ကျွန်တော်မိတဲ့မှာဆူရာတုဇာရီယာတီအမိန်တော်56မှာအီအမိန်တော်ကိုမိန်ကြတော်မူထားတယ်တိဘေကစင်စင်ငါရှင်မြေဒီတဲ့အလ်ဂျင်းဆိုတဲ့တတ္တဝါတွေနဲ့အလ်အင်းဆိုတဲ့လူသားတွေကိုလီယဘူဒူနီငါရှင်မြေအာခါကိုကွယ်မှုပြုဖို့ရာအတွက်ပဲဖန်ဆင်းတော်မူထားခြင်းဖြစ်တယ်အဲ့တော့ကျွန်တော်ရဲ့တည်ရှိခြင်းဒီအလ္လာဟ်ရှင်မြေဖန်ဆင်းရှင်အလ္လာဟ်ရှင်မြေအာခါကိုကွယ်မှုပြုဖို့ဖြစ်တယ်အဲ့တော့ခါကိုကွယ်မှုဆိုတာဘာလဲအလ်အီဘာဒတူအစ်စမွန်ဂျာမီအွန်လီကုလ်မာယူဟီဘူအလ္လာဟူဝယရဒါဟူမင်အလ်အကဝါလီဝလ်အာမာလီအဇ်ဇာဟီရတီဝလ်ဘာတီနာအလ်အီဘာဒါခါဝကုကွယ်မှုဆိုတာကအလ္လာဟူရှင်မြတ်နစ်တတော်မူတော့လောက်ရဲ့တိုင်းဆိုရဲ့တိုင်းမြင်ရသည့်လောက်ရဲ့ဖြစ်စေမမြင်ရသည့်လောက်ရဲ့ဖြစ်စေအီဘာဒါလို့ခေါ်တယ်ခါဝကုကွယ်မှုလို့ခေါ်တယ်အလ္လာဟ်ရှင်မြတ်နစ်တတော်မူတဲ့လောက်ရဲ့တွေဆိုရဲ့တွေဆိုတာကအလ္လာဟ်ရှင်မြတ်ကဥပဒေတော်အဖြစ်တတ်မှတ်တော်မူထားတဲ့လောက်ရဲ့တွေဆိုရဲ့တွေတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကိုဆေလုပ်ပြီးတော့အလ္လာဟ်ရှင်မြတ်ကတတ်မှတ်တော်မူထားတဲ့လောက်ရဲ့တွေဆိုရဲ့တွေဥပမာဖြင့်ငါးကျင်ဥပြုခြင်းကုရ်အန်ကျမ်းတော်မြတ်ဖတ်ယူခြင်းပြီးတော့ကျွန်တော်တို့ဇီကီရ်ဇီကူလ္လာဟ်အလ္လာဟ်ရှင်မြတ်အဒရီယာတာချင်းလူတန်းမှုပြုခြင်းစသည့်ကုရ်အန်နဲ့ဟာဒီသ်တော်မှာပြဌာန်းထားတဲ့ကောင်းမှုကုသိုလ်အားလုံးတို့ဒီကျွန်တော်တို့ပြုလုပ်မယ်ဆိုလို့ရှိရင်အလ္လာဟ်ရှင်မြတ်နဲ့တတော်မူတဲ့အားလုံးတို့ဒီအီဘာဒါခါကိုကုဝတ်မှုဖြစ်တယ်အဲ့တော့ကျွန်တော်တို့ကဒီအလ္လာဟ်ဟူရှင်မြတ်အားခါကိုကုဝတ်မှုပြုတဲ့ဒီလောကီဘဝမှာเนาะကျွန်တော်တို့ဘဝထူထောင်တဲ့အခါမှာဖန်ဆင်းရှင်အလ္လာဟ်ရှင်မြတ်နဲ့တတော်မူတဲ့ဘဝကိုမမှန်ကန်ကန်ထူထောင်နိုင်ဖို့ရတဲ့အော်ရကဲနူလ်အစ္စလာမီလ်ခမ်ဆာအစ္စလာမ်ဒါနာရဲ့မနက်9ရက်ကိုတဘောပေါက်နားလည်ပြီးလက်တွေ့မှာလိုက်နာကျင့်သုံးဖို့အလိုညာမှာအရေးကြီးတယ်ဒီအတွက်ကြောင့်ဒီနေ့ကျွန်တော်တို့ဆက်လက်ပြီးတော့လေ့လာမယ်ဆာအိုကတော့ခူလာဆာတုလ်ကလမီဖီအော်ကနီလ်အစ္စလာမီလိုမီယာရဲ့ဆာအိုပဲဖြစ်တယ်အစ္စလာမ်ဒါနာရဲ့မနက်9ရက်ကိုတို့ချုပ်ရှင်းလင်းခြင်းဆိုတဲ့ဆာအိုပဲဖြစ်ပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့ဆက်လက်ပြီးတော့လေ့လာမယ်အကြောင်းအရာကပြီးခဲ့တဲ့သင်ခန်းစာရဲ့အဆက်ပေါ့နော်
အဇကာတူလို့ခေါ်တော့ဇကာပေးဆောင်ရမယ်ဥစ္စာပစ္စည်း၄မျိုးရှိတယ်ကျွန်တော်သိရှိခဲ့ပြီးဖြစ်တယ်ဒီနေ့သရုတ်ထမြောင်နံပါတ်၄မြောင်မျိုးစားကိုနော်ကျွန်တော်တို့လေ့လာမှာဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီနေ့ဒီသင်ခန်းစာကိုမလေ့လာမီအလင်းဟာဒီသ်တော်တဲ့ဘုတ်ရင်ကြည့်အောင်ဒီဟာဒီသ်တော်ကဆော်ဟီဟ်ုလ်ဘူခါရီဘူခါရီကျမ်းနဲ့ဆော်ဟီဟ်ုမွတ်စလင်မွတ်စလင်ဟာဒီကျမ်းတို့မြတ်နောက်အုပ်မှာဤကဲ့သို့ဆင့်ပြန်လာရှိတယ်အဘဒူလာဘင်အူမာရာဒီအလာဟူတာအလာအန်ဟူမာဆင့်ပြန်တဲ့ဟာဒီသ်ကာလာကာလာရာဆူလူဆလလာဟူအလัยဟီဝဆလမတမန်နမဆလလာဟူအလัยဟီဝဆလမမင်းမူရေပူနီယယ်အစ္စလာမ်ဝါလာခမ်စင်အစ္စလာမ်ဒါနာရီမန်နိုင်၅ရက်ပေါ်မှာတည်ဆောက်ထားခြင်းခံရတယ်အစ္စလာမ်ဒါနာရီအရာ၅ခုအပေါ်မှာတီဆောင်ထားခြင်းခံရတယ်ခံထားရတယ်အရာ၅ခုမန္တန်၅ရက်ပေါ့နော်အဲ့ဒီမန္တန်၅ရက်ဒီနံပါတ်၁ရှဟာဒတ်တီအလ္လာဟ်အီလာဟာအီလာလာဟ်ဝအန်နမုဟမ္မဒန်ရာဆူလူလာဟ်ဒါမန္တန်နံပါတ်၁ပဲအလ္လာဟူရှိမင်းမအပအချားမီတီခါဝကိုကွယ်ခံထိုက်တီအရှင်ဝိမရှိဆိုတော့ယုံကြည်တယ်မုဟမ္မဒ်ဆလလာဟူအလัยဟီဝဆလမ်အီအလ္လာဟူရှိမေဆလရမူရောတမန်တော်ဖြစ်ကြောင်းကိုယုံကြည်ခြင်းပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်ပထမမှန်တိုင်းအလ္လာရှိမေတပါတိတာလင်ခါဝကုကွယ်မှုခံတဲ့တော်မူကြောင်းယုံကြည်တယ်တမန်တော်မြတ်ကိုအလ္လာရှိမေဆလတဲ့တမန်တော်ဖြစ်ကြောင်းကိုယုံကြည်တယ်ဒါဟာအစ္စလာမ်လမ်းကရဲ့ပထမမှန်တိုင်းဒုတိယမှန်တိုင်းကဝိကာမီဆလာတီနေ့စဉ်၅ချိန်ဝုပြုခြင်းအချိန်မှတတ်မှတ်ထားတဲ့အချိန်တွေမှာ၅ချိန်ဝုပြုခြင်းဆလာတုလ်ဖဂျီရီဆလာတုဇူဟူရီဆလာတုလ်အာဆရီဆလာတုလ်မဂရီဘီနဲ့ဆလာတုလ်အီရှာအချိန်တွေမှာတတ်မှတ်ထားတဲ့အချိန်တွေမှာတော့တတ်မှတ်ထားတဲ့စီမင်းစီကံမန္တန်များဝါဂျီဘတ်ပြုလုပ်ရမယ်မပြုလုပ်မနေရလောက်ရည်ဒီမဖတ်မနေရယူဆူရတဲ့နော်ဒီယူဆူမှုတွေကိုယူဆူပြီးတော့ဝုပြုခြင်းအဲဒီငါးကျင့်ဝုပြုခြင်းဒီအစ္စလာမ်နာနာရဲ့ဒုတိယမှန်နိုင်ဖြစ်တဲ့တတိယမှန်နိုင်ကအီတအစ္စကတ်တီအစ္စကတ်တူဒါနာကြီးပေးဆောင်ခြင်းတနည်းမှာတစ်ကျင့်နံပါတ်၄ဝလ်ဟัจ္ဂျ်ဟัจ္ဂျ်ခြင်းတတက်မှာတစ်ကျင့်ပဲတာဝန်ရှိတယ်နော်တတက်မှာဒါပညာချက်ပြည့်စုံတဲ့လူများအတွက်ပေါ့နော်နံပါတ်၅ကဆောင်းမီရမဒွန်ဝဆောင်းမီရမဒွန်နာရမဒွန်ဥပုသီလာတနည်းမှာတလဥပုဒ္ဒိလာဆောင်းသင်ရှင်တို့ဒီအစ္စလာမ်ဒါနာရဲ့မနက်ငါးရက်ဖြစ်တယ်အဲ့တော့ဒီနေ့ကျွန်တော်တို့ကကျွန်တော်လေ့လာမယ့်အကြောင်းအရာဒီအဇကတ်တူဇကာလို့ခေါ်တော့ဒါနာကြီးပေးဆောင်ခြင်း ਨੇ ပတ်သက်တဲ့အကြောင်းအရာပေါ့နော်အဲ့တော့ပြီးခဲ့တဲ့သင်ခန်းစာမှာကျွန်တော်သိရှိခဲ့ပြီးဖြစ်တယ်အဇကတ်တူဇကာပေးဆောင်ရမယ်အဥ္စာပစ္စည်းများပေါ့နော်အလ်အမ်ဝါလူလတီတဂျီဘူဖီဟဇကာတူဇကာတာနာဂျီပေးဆောင်ရမယ်အစ္စလာမ်ကျားတော်မှာတတ်မှတ်ထားတဲ့ဥ္စာပစ္စည်း၄မျိုးရှိတယ်နံပါတ်၁ကရွှေရည်ငွေဒါကျွန်တော်လေ့လာသိရှိခဲ့ပြီးဖြစ်တယ်နံပါတ်၂ကအူရူဒုတီဂျာရတီလို့ခေါ်တော့စီးပွားရေးလုပ်တဲ့ကုန်စည်ပစ္စည်းများနံပါတ်၃ကဘဟီမတုလ်အန်အမ်ကလောအုပ်ရဲ့နွားရဲ့စိတ်ဒါကျွန်တော်တို့ဒီ၃မျိုးလေ့လာခဲ့ပြီးဖြစ်တယ်ဒီနေ့နံပါတ်၄မြောက်ကျွန်တော်တို့လေ့လာမှာကဇကာတုဇူရူအီဝစီမောက်ကောက်ပဲတည်နံပေါ့နော်ကျွန်တော်တို့စိုက်ပျိုးရေးရနေပြီးတော့ကြိတ်တန်ရရှိတဲ့ကောက်ပဲတည်နံအဲ့တော့ဘယ်အရာတွေအဇကာထုတ်ရမလဲကောက်ပဲတည်နံနေဘယ်အရာတွေဇကာမထိုက်ဘူးလဲကျွန်တော်ကြည့်အောင်နော်နံပါတ်၁ကျွန်တော်တို့ဒီနေ့သင်ခန်းစာရဲ့နံပါတ်၁အချက်ကကျွန်တော်၃ချက်လေ့လာမယ်နော်နံပါတ်၁အချက်နံပါတ်၁ကဒီတမန်နမေဆလလာဟူအလัยဟီဝဆလမ်ဟာဒီသ်တော်မှာဆိုလိုတာကအလ္လာဟူရှင်မြတ်ရဲ့အမိန့်တော်အရာကျွန်တော်တို့ကိုတမန်နမေကတတ်မှတ်ပေးတော်မူထဲတဲ့ဒီကောက်ပဲတည်နံပေါ့ကိုစိုက်ပျိုးရေးမှာရရှိတဲ့ကောက်ပဲတည်နံဒီအဇကာထုတ်ရမယ့်အမျိုးအစားတွေဒီ၄မျိုးရှိတယ်နော်နံပါတ်၁ကအလ်ဟင်တာတူလို့ခေါ်တဲ့ဂျုံဂျုံစီပေါ့နော်
ကြုံစိကြုံဆိုင်တဲ့လူဒီရိတ်သိမ်းပြီးလို့ရှိရင်လာနေဆော့ပြီးလို့ရှိရင်ဇကာပြေနေဆော့ကဘယ်လောက်လဲနေဆော့ဆိုတာကတတ်မှတ်ထားတဲ့အရေးအတွက်ပေါ့တော့ကျွန်တော်တို့တစ်ဆက်တည်းမှာလေ့လာတော့ဖို့ရှိတယ်အခုဥစွာပထမကျွန်တော်တို့တိရှိရမယ့်ဇကာထိုက်တော့ဒီဟာဒီဇောမှာတမန်တော်မြတ်တတ်မှတ်ပြီးတော်မူတာဒီတမန်တော်မြတ်တတ်မှတ်ပြီးခြင်းဒီအလ္လာဟ်ရှ်မြတ်တတ်မှတ်တော်တာအတူတူပဲเนาะတမန်တော်မြတ်ကသူတတ်မှတ်တဲ့အမိန်တော်လို့ဒီအလ္လာဟ်ဒီအလ္လာဟ်ရှ်မြတ်ပထမအလဝါဟယုအမိန်ပို့ချခြင်းကြောင့်တတ်မှတ်ပြီးခြင်းဖြစ်တယ်အဲတော့ဒီကောက်ဘဲဒီနာများမှာเนาะဇကာတုဇကာထုတ်ရမယ်ကောက်ဘဲဒီနာမျိုးစား၄မျိုးရှိတယ်ဟာဒီကဟာဒီတော်မှာ၄မျိုးတတ်မှတ်တာပေါ့เนาะနံပါတ်၁ကအလ်ဟင်တောတုဂျုံစိเนาะဂျုံစိနံပါတ်၁เนาะနံပါတ်၂ကအရှအီရ်ရှအီရ်ဆိုတာကကျွန်တော်တို့မူယောဇဘာပေါ့မူယောဇဘာမူယောဇဘာတဲ့နံပါတ်၂နံပါတ်၃ကအဇ်ဇဘီဘူဇဘီဒီအချောက်ဇဘီဒီအချောက်เนาะဘာကြောင့်လဲဆိုလို့ရှိရင်ဒီအရာတွေကဒီအစားတောက်ဖြင့်အသုံးပြုကြတယ်เนาะအစားတောက်အဖြစ်စားကြတယ်เนาะအဇဘီဘူနံပါတ်၃ကစပီတီ6ဇပီတီ6ပေါ့နော်နံပါတ်၄ကအတ္တမရုဆွန်ဘလွန်ဒီအ6ဆွန်ဘလွန်ဒီအ6ဒီ၄မျိုးဒီ၄မျိုးကဒီပညာရှင်များအကွဲလွဲမရှိဘူးဒီ၄မျိုးကအဇကာတူပေးရမယ်အဇကာတူဒါနာကြီးစောင့်ရမယ်နော်အဲ့တော့တတ်ကြည့်ဘူးဇကာတူဖီလ်ဟူဘူဘီဝဆီမာရီဘီအစ်မာအီလ်ဥလမာအီပညာရှင်များတညီညွတ်တဲ့ဒီ၄မျိုးဇကာပေးရမယ်။ကွဲလည်းမရှိဘူးဒီ၄မျိုးကနံပါတ်၁ကလည်းဟင်တော်ဂျုံစိနံပါတ်၂ကအရှအီမူယောဇဘာနံပါတ်၃ကအဇဘီဘဇဘီဒီ6နံပါတ်၄ကအတ္တမောအတ္တမရူဇရာကစွန်ဘလွန်ဒီအ6ဒီ၄မျိုးကကွဲလည်းမရှိဘူးဇကာထုတ်ရမယ်နော်။ဒီ၄မျိုးမှလွဲ၍ကြံရှိတဲ့အမျိုးသားတွေကကိုယ်လေးဖြစ်တာဖြစ်ကြတယ်ပညာရှင်များကအဇကာထုတ်ရမလားမထုတ်လားမထုတ်ရဘူးလားဆိုတာအဲ့တော့ကျွန်တော်တို့လွယ်လွယ်လေးနဲ့လွယ်ကူစွာမှတ်တာထားလို့ရတယ်အချက်တစ်ချက်ရှိတယ်ဘာလဲဆိုလို့ရှိရင်ကျွန်တော်ဒီတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်တတ်မှတ်ပေးလိုက်တဲ့ဒီ၄မျိုးကိုတခြားလေ့လာလိုက်မယ်ဆိုလို့ရှိရင်နော်ဒီဂျုံစိမူယောဇဘာဇပီတီ6ဆွမ်မလွန်ဒီဆွမ်မလွန်အ6နော်ဆွန်ဘလွန်ဒီအ6ဒီ၄မျိုးကိုတိကျလေးလာတုံးသက်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်ဗာသိရှိရတယ်ဆိုတော့နှစ်ချက်တမန်တော်မြတ်ကကောက်ပယ်ဒီနာများအနေမှာအဇကာတုတာနာကြီးပေးဆောင်ရမယ်ဒီအမျိုးစား၄မျိုးတတ်မှတ်ပေးတဲ့ဒီ၄မျိုးမှာကျွန်တော်တို့လေးလာလိုက်မယ်ဆိုလို့ရှိရင်ဗာတွေ့ရှိရတယ်ဆိုတော့ဒီ၄မျိုးတို့ဒီနံပါတ်၁ယူကယ်ယူကယ်ဆိုတာချိန်ခွင်ပြီးချိန်ပြီးတော့ရောင်းတယ်ချင်းခွင်နဲ့ချိန်တဲ့အရာယူကဲလို့ဆိုတာကချင်းခွင်နော်ချိန်ခွင်မဟုတ်ဘူးချင်းချင်းတာဟာလာကျွန်တော်တို့ရှေ့ခေတ်မှာတပီတို့ဟာလာတခွက်တို့တပီတို့ပေါ့တတင်းတို့ဟာလာချင်းတာနော်ချင်းတာတမန်တော်မြတ်ခေတ်မှာဆိုလို့ရှိရင် mood swag ချင်းတာနော်ချင်းချင်းချင်းပြီးရောင်းတဲ့အရာနံပါတ်2ကยุดาคารุအလားကျွန်တော်တို့ရက်ပေါင်းများဒီရက်လအနေငယ်ကြာရှည်ဆိုတာတိန်းထားလို့ရတဲ့တူလောင်ထားလို့ရတဲ့နော်ยุดาคารဆိုတာတူလောင်ထားလို့ရတဲ့ဥစ္စာပစ္စည်းဒီလေးမျိုးမှာဒီနှစ်ချက်ကိုတွဲမိတယ်နော်နံပါတ်၁ကချင်တွယ်လို့ရချင်တွယ်တယ်နံပါတ်၂ကတူလောင်လို့ရတယ်အဲ့တော့ဒါကိုကျွန်တော်တို့ကြည့်ချင်းအားဖြင့်ဗာသိရှိရတယ်ဆိုလို့ရှိရင်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ကဒီ၄မျိုးပေါ်ပြထားပြီးမဲ့အကယ်၍ဒီ၄မျိုးမှလွဲ၍ကျန်တဲ့မိတိကောက်ဘဲဒီနာမဆိုချင်တယ်နော်ပြီးတော့တူလောင်လို့ရတယ်ဆိုလို့ရှိရင်ဇကာထုတ်ရမယ်ဒီ၄မျိုးရဲ့ဥပဒေတိုင်းလိုက်ရမယ်ကျွန်တော်တို့ရွှေငွေမှလို့ပေါ့နော်အခုကျွန်တော်တို့အသုံးပြုနေတဲ့ငွေဆက်ကူငွေဆက်ကူကဇကာထုတ်ရမယ့်ပစ္စည်းတွေမှာမပါဘူးလေနော်အတိလေးမပါဘူးပေါ့တို့တော့ဘာကြောင့်ဇကာထုတ်ရတာလဲသူကရွှေငွေနဲ့တူတယ်နော်ပု္ပ္ပာပစ္စည်းရဲ့တန်ဖိုးဖြတ်တဲ့နေရာမှာအသုံးပြုအယောင်းဝယ်တော့နေရာမှာအသုံးပြုဒီအတွက်ရွှေနဲ့ငွေရဲ့ဥပဒေနောက်လိုက်ပြီးတော့ဇကာထုတ်ရတယ်အဲ့တော့ဒီမှာလည်းဒီလိုပဲနော်ကျွန်တော်တို့ဟာဒီသ်တော်မှာတမန်တော်မြတ်ကဒီ၄မျိုး
တတ်မှတ်ပေးတော်မူထားတယ်နော်ဒီကောက်ဘဲဒီနာမျိုးစံများအแทမှာအလ်ဟင်တာတူဂျုံစီအရှအီရူမူယောဇဘာအတမ်ရူဇပီတီဒီကျွန်တော်တို့စုံလုံးလေး6အဇဘီဘူဇပီတီ6ဒီလေးမျိုးတမန်တော်မြတ်ကဟာဒီတော်မှာအတိအလင်းတတ်မှတ်တော်မူတယ်ဒီလေးမျိုးကဇကာထုတ်ထုတ်ကိုထုတ်ရမယ်ဒီလေးမျိုးမှလွဲ၍နော်နော်ဒီလေးမျိုးမှလွဲ၍ဥပမာအာလူဒီတို့အာကျတုံဖြူတို့ဥပမာပေါ့နော်ချင်လို့ရသလားပြီးတော့တူလောင်ထားလို့ရသလားချင်လို့လည်းရတယ်တူလောင်ထားလို့လည်းရတယ်ဆိုလို့ရှိရင်ဇကာထုတ်ရမယ်ဟုတ်ပြီနော်ဥပမာခန်းကျင်ဒီခန်းကျင်ဒီခန်းကျင်ဒီဆိုတူလောင်ထားလို့လည်းမရဘူးလေနေ့ရက်၃ရက်ဆိုရင်မဲ့ပြီးတော့ဟာလာပြက်စီးသွားပြီအဲ့တော့ခန်းကျင်ဒီကဇကာမထိုက်ဘူးနော်ဒါပေမဲ့အကယ်၍ကျွန်တော်တို့ကဟဲ့လားစိုက်ဇကာတော့မထိုက်ပေမဲ့လေကျွန်တော်တို့စိုက်ပြုတ်ချမ်းနေရတဲ့ဥစ္စာပစ္စည်းကိုရောင်းမယ်ဆိုလို့ရှိရင်တော့ကုန်စည်ပစ္စည်းဖြစ်သွားပြီလေနော်ကုန်စည်ပစ္စည်းအရာဇကာထုတ်ရတော့မယ်နော်အခုကျွန်တော်တို့ဆိုလိုတာကဒီအဲကိုရဲ့စိုက်ခင်းမှရတယ်ဟဲ့လားကောက်ပဲတီးနံတိတိလေးပေါ့နော်ကောက်ပဲတီးနံလေးဟိုမူရင်းဒီပစ္စည်းကိုဆိုလိုခြင်းဖြစ်တယ်ဒီစားနေရခါကိုဆိုလိုခြင်းဖြစ်တယ်နော်ဒီစားနေခါကိုဆုလို့ချင်းဖြစ်တယ်အဲ့တော့ဇကာထုတ်ရမယ်နော်ကျွန်တော်တို့ကောက်ပဲတိနာမြူဇာ၄မျိုးကဂျုံရယ်မှုရောဇဘာရယ်ဇပိတိ6ရယ်ကျွန်တော်တို့စုံမလုံးဒီ6ရယ်နော်အဲ့တော့တချို့ပညာရှင်များကဒီဤကဲ့သို့အဆိုရှိတယ်เนาะအများပညာရှင်များကဒီ၄မျိုးပဲဇကာထိုက်တယ်တဲ့ဒီ၄မျိုးမှလွဲရည်ဇကာမထိုက်ဘူးတခြားရာတွေအဲ့တော့ဒီ၄မျိုးပဲဇကာထိုက်တယ်အာလူဒီဘာပဲစိုက်စိုက်တခြားရာဒီ၄မျိုးမဟုတ်ရင်တခြားကောက်ပဲတိနံနေဇကာမထိုက်ဘူးဂျုံဟုအများပညာရှင်များထားမှာเนาะအကြောင်းမို့ဒီ၄မျိုးမှလွဲရည်ကိုယ်အလွဲရှိတာဟုတ်เนาะအများပညာရှင်များမှာဇကာမထိုက်ဘူးတို့တော့ဝလာဟူအာလမ်ဒါကကျွန်တော်တို့ခုနပြောသလိုအကယ်၍ဒီ၄မျိုးမှလွဲ၍ဟာလာကောက်ပဲတိနံရဲ့မျိုးစားဒီချင်တယ်ချင်လို့ရတယ်ချင်တယ်သို့မဟုတ်ချင်တယ်ချင်တယ်ပေါ့နော်ချင်ခွင်းနဲ့ချင်ပြီးတော့ရောင်းဝယ်လုပ်တဲ့အရာချင်လို့ရတဲ့အရာပြီးတော့တူလောင်ရလို့တူလောင်လို့တူလောင်ထားလို့ရတဲ့ကောက်ပဲတိနံဆိုလို့ရှိရင်ဒါဇကာထိုက်တယ်နော်ဒါဇကာပေးရမယ်အဲ့တော့ကျွန်တော်တို့ဒီနေ့လေ့လာတယ်เนาะကျွန်တော်တို့ဒီကောက်ပဲတီးနံများကိုဇကာပေးဆောင်ခြင်းနဲ့ပတ်သက်တဲ့အချက်နံပါတ်1ပေါ့เนาะအချက်နံပါတ်1ကတည်းကကျွန်တော်တို့အဲတုံးချက်လေ့လာမှာဒါအချက်နံပါတ်1တက်ကိုကျွန်တော်တို့သိရှိရတယ်เนาะအဲ့တော့ဝလောအာလမ်ဟာလာပို့ပြီးတော့မန်ကန်တာကเนาะကောက်ပဲတီးနံတိုင်းဒီခြင်တာရဲပြီးတော့တူလောင်လို့ထားလို့ရတယ်เนาะခြင်တဲ့တော့မှလည်းချိန်တာလည်းပါတာပေါ့လीเนาะပြီးတော့တို့ကအစားအသောက်အတွက်လည်းတုံးပြူတယ်ပေါ့နော်တခါဒီနေ့ကျွန်တော်တို့လေ့လာမယ့်အကြောင်းအရာရဲ့အချက်နံပါတ်2ကနီဆော့ဘ်နီဆော့ပြည့်ရမယ်လीအဲ့တော့ကိုယ့်မှာစိုက်ခင်းလေးကဆယ်ပီပတ်လည်းတော့ပဲစိုက်တယ်စိုက်ပြီးတော့ရရှိတဲ့ဟာဇကာထိုက်သလားတော့မို့ဘလောက်အရင်အတွက်မှဇကာထိုက်တယ်လေဆိုတော့နီဆော့ဘ်ဆိုတော့တတ်မှတ်ထားတာရှိတယ်လीနော်ကျွန်တော်တို့ရွှေဘီမှာနီဆော့ဘ်တတ်မှတ်ထားသလိုရူဒူတီဂျာရာကုန်စည်ပစ္စည်းများဇကာပေးဖို့ရတဲ့အရေးအတွက်တတ်မှတ်ထားတယ်လို့ပြီးတော့ဘာဟီမတူလ်အနမ်ကလအုံနွားစိတ်တို့เนาะဇကာပေးရမယ်အရေးအတွက်တတ်မှတ်ထားတယ်လို့ဒီကောက်ပဲတိနံအဇူရူဝစီမာကောက်ပဲတိနံတွေလည်းနိဆော့ရှိတယ်เนาะနိဆော့ကဘယ်လောက်လဲတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်တတ်မှတ်ပေးတော်မူထားတာဒီခမ်ဆာတူအောဆူတင်ခမ်ဆာတူအောဆူတင်ခမ်ဆာတူအောဆူတင်ဒါကျွန်တော်တို့ဒီတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ခင်မှာတုံးတဲ့အလေးချိန်တစ်မျိုးပေါ့နော်ခမ်ဆာတူအောဆူတင်ခမ်ဆာတူအောဆူကအလ်ဝစ်ဝအလ်ဝစကူဇတ်ဒီချင်တာတစ်ခုပေါ့နော်အလဝဆာဆိုတာကျွန်တော်တို့ဘလောက်
တမန်တော်မြတ်ခေတ်မှာစွ60နဲ့ညီများတယ်စွာဥဆိုတာကျွန်တော်တို့ပီပီနဲ့မတိမ်မရင်ပေါ့နော်ဝလာအလန်ပီတမန်တော်မြတ်ခေတ်မှာလက်သဆုတ်ကိုမုဒ္ဒွန်လို့ခေါ်တယ်နော်မုဒ္ဒွန်ပြီးတော့စွာဥစွာစွာ60ကဝါဆတ်တခုနဲ့ညီများတယ်အဲ့တော့ငါအဲ့လိုငါငါးစားပေါ့ငါ6လी30ပေါ့နော်ဆိုတော့ဒါကအာ300ပေါ့စွ300ပေါ့နော်စွ300အဲ့တော့စွ300ဆိုတာတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ခင်မှာတုံးတယ်ချင်းနဲ့ဒီအည်အတွက်အဲ့တော့ကျွန်တော်တို့ခင်မှာကျွန်တော်ကအဲ့ဒါဒီအဲ့စွမတုံးတော့ဘူးကျွန်တော်တို့ကအာကီလိုกรัมတို့กิโลกรัมတို့ຕົ້ມຫນາໂອເອີ້ລະກິໂລກຣາມບະລောက်ສະໂລຊິນນີ້ສາປີ້ດແລະກິໂລກຣາມ695ກິໂລກຣາມ695ເນາະເອີ້ລະເຈນໍໂລຍໄຊຄິນມາຢາຊິແດກောက်ເບດີນັນກະເອີ້ລະກິໂລກຣາມ200ລောက်ຖွက်ແດ300ລောက်ຢາແດສະໂລຊິນດານີ້ສາມາປີ້ບູຊາກາທົ່ວເສຍມະລູບູເນາະເຈນໍໂລກောက်ເບດີນັນສໍຄຸນະບອກດູດີຊິນລຸຢາແດຢາຜິດແມ່ອະສາຕောက်ແລະຜິດແມ່ນໍາເນတူလောင်လို့ရတဲ့အရာဖြစ်တယ်ဆိုလို့ရှိရင်ဖြစ်တာနဲ့ဇကာထိုက်တာမဟုတ်သေးဘူးလေနော်နေဆော့ပြည့်တလားမပြည့်ဘူးလားကြည့်ရတယ်နော်ဒါပြည့်ညချက်အဲကျွန်တော်တို့ပြည့်ညချက်တစ်ခုဖြစ်တာပေါ့နော်နေဆော့ပြည့်ဖို့อ่ะအဲ့တော့ဒီကောက်ပဲတိနာကြတော့တနစ်ပြည့်စရာမလိုဘူးနော်ရိတ်သိမ်းချိန်မှာပြည့်ရမှာရိတ်သိမ်းချိန်မှာကျွန်တော်တို့ကဇကာထုတ်အောင်မှာနော်ပြီးခဲ့တဲ့အဲကျွန်တော်တို့တင်ကားစာမှာတရှိရခဲ့တကယ်လို့ရွှေနဲ့ငွေအုတ်ကုန်စီပစ္စည်းအဲ့တော့တနစ်မှာတစ်ခေါက်เนาะဒီတော့ဗဟိမတုလအနမ်ကလအုံနွားစိတ်လို့လို့တနစ်ပြည့်ရမယ်ဆိုတော့မလိုအပ်ဘူးဒါကဟာဆာဒ်ရိတ်သိမ်းချိန်ကောက်ပဲတိနံနေဆိုတော့ကတချို့ဆိုလို့ရှိရင်9လ6လဆိုရင်ရိတ်သိမ်းပြီလေအဲ့ဒီရိတ်သိမ်းတဲ့အချိန်မှာเนาะနေဆော့ပြည့်တယ်ဆိုလို့ရှိရင်ရိတ်သိမ်းချိန်မှာပေးရမယ်ကုရ်အန်ကျမ်းတော်မြတ်ထဲမှာတည်လေအလ္လာဟ်ရှ်မက်ကဆူရာတုလအနမ်အမင်းတော်147မှာဝါအတူဟာကောဟူယောမဟာဆာဒီဟီနော်ကောက်ဘဲတိနံဒီကိုရိတ်သိမ်းတဲ့နေ့မှာအဲ့ဒီတာဝန်ဇကာပေးဆောင်မယ်တာဝန်ကိုခြေပြွန်ကြဆိုပြီးတော့အလ္လာဟ်ရှ်မက်ကတည်လိမ့်မင်းကြတော့မူတယ်အဲ့တော့ဒါတနစ်ပြည့်စရာမလိုဘူးရိတ်သိမ်းချိန်ရိတ်သိမ်းပြီးတာနဲ့ပေးရမယ်နော်အဲ့တော့ဇကာကောက်ဘဲတိနံများကိုဇကာပေးဆောင်မယ်အရင်အတွက်နေဆော့ဒီဘလောက်လဲ695ဂရမ်အကီလိုဂရမ်6695ကီလိုဂရမ်เนาะကီလိုဂရမ်ဆိုတော့ဒါက600လောက်ပဲထွက်တယ်ကိုယ့်ရဲ့စိုက်ခင်းမှာ600ကီလိုဂရမ်လောက်ပဲရိတ်သိမ်းတယ်ဆိုလို့ရှင်ဇကာမထိုက်ဘူးเนาะဒါပေမဲ့ဇကာမထိုက်ဘူးဆိုတာဒီ PC ကုန်စီ PC မှာမထိုက်တာเนาะအကယ်၍ကိုကအဲ့ဒီရိတ်သိမ်းရတဲ့အရာကိုတွားပြီးတော့ရောင်းတယ်ဆိုလို့ရှင်တော့ဒါရောင်းဝယ်ဖောက်ကားမှုဥရုသူတီကြားတော့စီးရင်ထဲမှာပါဝင်သွားတဲ့အတွက်ကုန်စီ PC အဖြစ်နဲ့ဇကာထုတ်ရတာဟုတ်ပြီနော်ဒါကိုကျွန်တော်တို့မရောဖို့အရေးကြီးတယ်အကယ်၍နေဆော့ပြည့်တယ်ဥမာကိုရိတ်သိမ်းရတာကိုရကောက်ပဲတီးနံကိုရချမ်းနေပြီးတော့ရတဲ့ဟဲ့လားဒီဟုတ်ကောက်တဲ့ကောက်ပဲတီးနံဒီတူလောင်လို့လည်းရတယ်ချင်လို့လည်းဥမာမပြောင်းဘူးပြောင်းဖူးပေါ့နော်ပြောင်းဖူးပေါ့ပြောင်းဖူးဆိုလို့ရှိရင်ဒါတူလောင်လို့ရတယ်လေပြီးတော့ချင်တယ်အဲပြောင်းဖူးမှဆိုလို့ရှိရင်ဒါအဲဒီဇကာထုတ်ရမယ်ပေါ့နော်တကယ်လို့နေဆော့ပြည့်ရင်ပေါ့နော်ဒီဆိုပြီအဲ့တော့မူရင်းကဇကာထုတ်တဲ့မှာအခါမှာဘယ်အရာကိုထုတ်အောင်မလဲကျွန်တော်တို့ရိတ်သိမ်းတဲ့အရာကိုထုတ်အောင်မှာမူရင်းကဆိုပါစို့ကိုကဒီဆွမ်လွန်ဒီစိုက်တယ်ဆိုလို့ရှိရင်ဆွမ်လွန်ဒီ6ကိုဇကာစားထိုက်တဲ့လူကိုဆွမ်လွန်ဒီ6ပေးရမှာစပီတီ6ဆိုရဲစပီတီ6ကိုပေးရမှာဒီပစ္စည်းကိုပဲနော်ဇကာကိုပေးရမှာအဲ့တော့ဒီ PC ကိုမပေးပဲဒီ PC ရဲ့တန်ဖိုးပတ်စံပေးလို့ရသလားဆိုတာဒါပညာရှင်များအကွဲလည်းဖြစ်တဲ့အဘူဟနီဖာရဟီမာလောထံတော်မှာတော့ပိုင်တယ်နော်ရတယ်နော်ဘာကြောင့်လဲဆိုလို့ရှိရင်ဘဲဥမာဖြင့်ကျွန်တော်တို့ကကြည့်လိုက်မယ်ပေါ့နော်ဒီဆွမ်လွန်ဒီအချောက်ပေးတာနဲ့ဒီဆွမ်လွန်ဒီအချောက်ရဲ့ပေးရမယ်ဆွမ်လွန်ဒီရဲ့အည်အတွက်ရဲ့တန်ဖိုးပတ်စံပေးမယ်ဆိုလို့ရှိရင်ဒီစားထိုက်တဲ့လူကတူးတွဲဘဲကဘဲကဘဲရာကပိုကျိုးရှိတယ်လေသူကပတ်စံရရင်တူးတွဲသူကတခုခုလှုပ်လို့ရတယ်ဆိုလို့ရှိရင်ပိုကောင်းတယ်ဆိုလို့ရှိရင်ပတ်စံပေးလိုက်တာပိုကောင်းတယ်အဲ့ဒီကိုထုတ်ရမယ်ဆွမ်လွန်ဒီရဲ့ဇကာရဲ့တန်ကြီးပေးနိုင်ရင်ဒါပိုကောင်းတာပေါ့နော်တူအတွက်ပိုအကျိုးရှိတဲ့အတွက်ဒါတိုးတော်မူရင်းကတော့
ပစ္စည်းကိုပေးရမှာနော်ကောက်ပဲတိနာကိုပေးရမှာမွေးရင်အဲ့တော့တချို့ပညာရှင်များထံမှာတော့မှအာဒီသူ့ရဲ့တန်ကြီးကိုပေးလို့မရဘူးဆိုပြီးတော့ဒါပညာရှင်များတို့လည်းဆိုပြထားတာရှိတယ်နော်အဲ့တော့ wallah alam ဟလာကျွန်တော်တို့စားတော့စားထိုက်တော့သူဇကာစားထိုက်တော့သူကသူ့အတွက်ပတ်စံရရင်သူ့အတွက်ပို့ပြီးတော့အကျိုးရှိတယ်သူသူ့အတွက်တကူကိုတုံးပြုတ်လို့ရတယ်ဆိုလို့ရှိရင်ပတ်စံပေးလိုက်တာကိုကောင်းပါတယ် wallah alam ပေးလို့လည်းရပါတယ်နော်အဲ့တော့ကောက်ပဲတိနံနေဆော့ပြရမယ်နေဆော့ပြပြပြီးတော့ရိတ်သိမ်းတဲ့နေမှာဇကာထုတ်ရမယ်เนาะအဲ့တော့နေဆော့ကကျွန်တော်တို့ကီလိုဂရမ်ဆိုလို့ရှိရင်685ကီလိုဂရမ်เนาะ685ဆိုရင်ပြည်ပြီအဲ့ဒီအထက်ဆိုတာနေဆော့ပြည်ပြီပေါ့เนาะအဲ့ဒီအောက်685ကီလိုဂရမ်အောက်ဆိုလို့ရှိရင်ဒါမပြည်ဘူးเนาะဇကာမထိုက်ဘူးဇကာမထိုက်ပြီမဲ့အကေကျွန်တော်တို့ကအိမ်မှာအားလုံးစားဖို့တိန်းထားရင်ဇကာမထိုက်ဘူးပေါ့အကေကျွန်တော်တို့ကအဲ့ဒီပစ္စည်းတို့ရောက်အောင်တော့ဒါကိုစီပစ္စည်းစင်းနဲ့ပါတော့ပြီကိုစီပစ္စည်းစင်းနဲ့ပါတော့တဲ့အခါကျတော့ကျွန်တော်တို့ကနော်ကွန်စီပစ္စည်းရဲ့ဥရုဒုတိကြရောတိရဲ့နေဆော့ပြီးရွှေငွေအတိုင်းလိုက်တာကိုအဲ့တော့ရွှေငွေနဲ့ပြန်တွက်ရတော့မယ်နော်ကျွန်တော်တို့ပေါက်ဈေးနဲ့ရွှေငွေနေဆော့ထိုက်သလားမထိုက်ဘူးလားနေဆော့ပြည့်သလားမပြည့်ဘူးလားပေါ့နော်နေဆော့ပြည့်သလားမပြည့်ဘူးလားပေါ့အဲ့တော့ရွှေဆိုလို့ရှိရင်85ဂရမ်ရွှေက85ဂရမ်တန်ဖိုးကိုကကောက်ပဲတိနံလေးကအဲ့တလောက်အရေးအတွက်တံပိုးရောက်တယ်ဆိုလို့ရှင်ဒါကုန်စည်းပစ္စည်းများဖြစ်တဲ့ဇကာထုတ်ရတော့မယ်เนาะငွေဆိုလို့ရှင်995ဂရမ်အဲ့တော့ရွှေနဲ့ငွေကကျွန်တော်ငွေကိုယူရတယ်เนาะငွေရဲ့အတန်ကြီးရဲ့ပိုနည်းတဲ့အတွက်အဲ့တော့ဒါကျွန်တော်တို့ဒီနေ့ကျွန်တော်လေ့လာတဲ့ဒုတိယအချက်ပေါ့เนาะတတိယအချက်ကောက်ပဲတိနံများကိုဇကာဒါနကြီးပေးဆောင်ခြင်းရဲ့ဒီပညာချက်3ခုကျွန်တော်သိရှိဖို့လိုအပ်တယ်ပညာချက်3ခုရှိတယ်ဒါဒီနေ့ကျွန်တော်လေ့လာတယ်ဒီငန်းဆိုင်နောက်ဆုံးအချက်ပေါ့နော်အချက်နံပါတ်3အဲ့တော့ကောက်ပဲတိနံတွေကိုဇကာပေးဆောင်ရခြင်းရဲ့ပတ်သက်တဲ့ပညာချက်သိရှိရမယ့်ဒီအချက်3ချက်ရှိတယ်နံပါတ်1ကကျွန်တော်တို့ကောက်ပဲတိနံတွေပေါ့နော်ကောက်ပဲတိနံတွေကမဲ့ရမယ်အတိဆိုလို့ရှင်မဲ့ပြီးမှဂျုံတို့မူရောစပါးတို့ဆိုလို့ရှင်ဝါပြီးမှပေါ့နော်စိတ်နေတဲ့အခါမှာဇကမထိုက်တွေဝါပြီးမှမဲ့ပြီးဝါပြီးမှနော်ပြီးတော့အဲ့လိုမဲ့ဝါပြီးတော့မှလည်းခြွေပြီးတော့အစင်တစ်ခြွေရမယ်အစင်တစ်စားသုံးနိုင်တဲ့အနေအထားရှိရမယ်နော်ချွေဇဘာဆိုရင်ချွေပြီးတာကြုံဆိုချွေပြီးတာဖြစ်ရမယ်အစင်တစ်စားတောက်တဲ့အနေထားရှိရမယ်ပေါ့ဆိုလိုတာကနော်ဒါကျွန်တော်တို့ကောက်ပဲတိနံများဇကာထုတ်ထုတ်ထိုက်တဲ့ပစ္စည်းတွေမှာနံပါတ်1ဒီချွေပြီးတာဖြစ်ရမယ်မဲ့နံပါတ်1ကမဲ့ရမယ်နော်တချို့ဒီကောက်ပဲတိနံတွေကမဲ့ဆိုဝါထိန်သွားတော့ဦးနော်ဝါထိန်သွားတော့မယ်တော့မဟုတ်ညီတချို့ကညီရဲ့မဲ့သွားတာပေါ့နော်မဲ့ရမယ်တခါခြွေပြီးတာဖြစ်ရမယ်เนาะအစင်တစ်စားတော့တဲ့အနေထားဖြစ်ရမယ်ဒါနံပါတ်1เนาะနံပါတ်2ကကျွန်တော်တို့ကောက်ပဲတိနံတွေเนาะကျွန်တော်တို့စိုက်ပြိုးတဲ့ကောက်ပဲတိနံတွေကကျွန်တော်တို့ကရေတွင်းတာမရှိဘူးဆိုတော့ကစမ်းချောင်းအင်းအိုင်ကနေရေယူပြီးတော့ရေစမ်းချောင်းအင်းအောင်တွယ်တန်းလာပြီးတော့အဲ့ဒီစမ်းချောင်းအင်းအိုင်เนาะစမ်းချောင်းအင်းအိုင်အော်လို့ရှိမဲ့ဖန်ဆင်းတော်မူထားတဲ့စမ်းချောင်းအင်းအိုင်နေပြီးတော့ရေတွယ်တန်းထားပြီးတော့ရေတဲ့နံပါတ်1ပေါ့နော်အမျိုးသားကဒီစမ်းချောင်းရံကိုရေတွယ်ထားတယ်ကိုကဒီရေလောင်းဖို့ရာအတွက်ဆက်ကလေးရာတွေလည်းအသုံးမပြုဘဲအလ္လာဟ်ရှ်မဲ့ဖန်ဆင်းတော်မူထားတဲ့စမ်းချောင်းရံတွေစီးစင်းတဲ့စမ်းချောင်းရံတွေတွယ်တန်းပြီးတော့အဲ့ဒီပင်တွေအောက်မှာရေတွေကဟာလာအဲ့ဒီတစ်ပင်တွေကိုရေတွင်းနေမယ်ဆိုလို့ရှိရင်အဲ့လိုကုန်စီဒီဒီကောက်ပဲတိနိုင်ကိုကျွန်တော်တို့ကစေဘုံတဘုံထုတ်ရမယ်အလို့ရှုတော့ဥမာအဖြစ်ဒီစမ်းချောင်းအင်းအိုင်ဒီပေါ့နော်စမ်းချောင်းအင်းအိုင်ဒီနဲ့သူကဒီကျွန်တော်တို့စိုက်ထားတဲ့ဇုံမလွန်ဒီတို့ဂျုံတို့ဟာလာအမူယောစပါတို့စပီဒီတို့စမ်းချောင်းအင်းအိုင်အလို့ရှုမဲ့ဖန်ဆင်းတာတဘာဝရ
ရေတွေထားတာတန်းထားတယ်ဆိုလို့ရှိရင်ကိုရိတ်တိန်တဲ့ရတဲ့နေ့မှာနေဆော့လည်းပြည့်တယ်နော်685ကီလိုဂရမ်ပြည့်တယ်ပိုလည်းပိုတယ်ဆိုလို့ရှိရင်ဒါနေဆော့ပြည့်ပြီအဲ့ဒါလိုအမျိုးအစားနော်စမ်းချောင်းအင်းအိုင်မှတွေတန်းထားတဲ့ဒီရေလောင်းရေတောင်းရေလောင်းတွန်းထားတဲ့ဒီကောက်ပဲဒီနံတွေကို10ပုံ2ပုံထုတ်ပါမယ်အလ်ရုရှုဆိုတာ10ပုံ2ပုံကတမန်နမဲဆလလာဟူအလัยဟီဝဆလမ်ဟာဒီရောမှာအတိလင်တမန်နမဲကဆလလာဟူအလัยဟီဝဆလမ်ကဤကေရောကျွန်တော်ကိုနော်မိန့်ကြတော့မူထားတယ်ဒါဘူခါရီကျမ်းတော်မြတ်ထဲမှာပါတယ်ဟာဒီသ်အဗ်ဒူလာဘင်ဥမာရာဒီအလ္လာဟူတအာလာန်ဟူမာဆင်မြန်တဲ့ဟာဒီသ်တော့နော်တမန်နမဲကမိန့်တော်မူတယ်ဖီမာဆာကာတိဆမာအူဝလ်အူယူနူအော်ကာနာအာသရီယန်အလ်အူရှူရ်မိုးဘောမိုးရေဖြင့်မိုးရမိုးရဖြင့်တော်၎င်းတို့မစမ်းချောင်းအင်းအိုင်ဒီနော်ဖြင့်ပေါက်ရောက်တဲ့ရရှိတဲ့ပေါ့နော်ကောက်ပဲတိနံတွေကို7ပုံ2ပုံအလ်ရုရှူအဲ့ဒီကိုရရှိရိတ်သိမ်းရရှိတဲ့ကောက်ပဲတိနံ10ဒီနေဆော့လည်းပြည့်တယ်ဆိုလို့ရှင်7ပုံပုံပုံပြီးတော့2ပုံကိုဇကာထုတ်ရမယ်7ပုံပုံပြီးတော့2ပုံကိုဇကာထုတ်ရမယ်ဇကာထုတ်တဲ့အခါမှာအဲ့ဒီကောက်ပဲတိနံကိုပဲပေးရမယ်အမူရင်းကနော်တကယ်လို့ကောက်ပဲတိနံမပေးပဲဒီကောက်ပဲတိနံရဲ့တန်ကြီးကိုလည်းပေးလို့ရပါတယ်ဆိုပြီးတော့အဘူဟနီဖာထမ်းမှာနော်ရဟိမဟူလ္လာအကယ်၍ကျွန်တော်ရဲ့ကောက်ပဲတိနံကဟာလာမိုးရေနဲ့မဟုတ်ပဲစမ်းချောင်းအင်းရလည်းမရှိဘူးကိုကဟာလာဆက်ကရိယာတွေအသုံးပြုပြီးတော့တို့ဖို့နွားတို့မြင်းတို့အသုံးပြုပြီးတော့လဲပြီးတော့ရေကိုတဲပြီးတော့ဟာလာတို့ဖို့ဆက်တွေအတုံးပြူပြီးတော့ရေကိုတွင်းရတယ်နော်ရေကိုတွင်းလာရတယ်ဆိုလို့ရှိရင်အဲ့ဒါလိုကောက်ပဲတိနံရကြတော့ဆယ်ပုံတပုံနော်ဆယ်ပုံတပုံရဲ့တဝက်ပဲထုတ်ရမယ်ဆယ်ပုံမှာတပုံအဲ့ဒီတပုံရဲ့ဆယ်ပုံတပုံရဲ့တဝက်ဘာကြောင့်လဲဆိုလို့ရှိရင်ကိုယ့်ရဲ့စိုက်အားတွေရှိတာ ਉਹ နော်ကိုယ့်ရဲ့ငွေအားတွေစိုက်အားတွေရှိတယ်အဲ့တော့အဲ့ဒါလိုကောက်ပဲတိနံဒီနော်ကိုကအလ္လာဟ်ဟူရှင်မေဖန်ဆင်းတော်မူထားတဲ့တဘာဝစမ်းချောင်းအင်းအိုင်လည်းမရှိဘူးကိုကရေကိုဟလာရေချောင်းကနေပိုက်ကနေတွယ်တန်းပြီးတော့ရေလောင်းရတယ်ဆိုလို့ရှိရင်အဲ့ဒါလိုကောက်ပဲတိနံတွေကို10ပုံ2ပုံရဲ့တဝက်10ပုံ2ပုံ10ပုံမှ2ပုံကိုအဲ့ဒီ2ပုံရဲ့တဝက်ပဲထုတ်ရမယ်ဇကာနစ်ဖူလ်အူရှူဟုတ်ပြီနော်ဒါကပုံစံနံပါတ်1ပုံစံနံပါတ်1ပုံစံနံပါတ်3ကမလားပုံစံနံပါတ်3ကကိုကဒီစမ်းချောင်းအင်းအိုင်မှလည်းရေရတယ်ပြီးတော့ကိုကလည်းရေစုပ်တွင်းတယ်တဝက်စီပေါ့နော်စမ်းချောင်းအင်းအိုင်အလ္လာဟ်ရှ်မဖန်ဆင်းတော်မူထားတဲ့စမ်းချောင်းအင်းအိုင်လည်းရှိတယ်ပြီးတော့ကိုကလည်းရေမလောက်လို့ကိုကကိုဟလာအဲဆက်မီးဆက်နဲ့တော့လကောက်ရေစုပ်ဆက်နဲ့တော့လကောက်ဟလာနွားမင်းတို့အတုံးပြုတ်ပြီးတော့ရေတောင်းလုံးဒီလောင်းတွန်းပြီးတော့တွန်းလောင်းပြီးတော့လာစိုက်ပြိုးလို့ရရှိတဲ့ရိတ်သိမ်းရရှိတဲ့ကောက်ပဲတိနံနေဆိုလို့ရှိရင်ဘယ်လောက်ထုတ်ရမလဲဆိုလို့ရှိရင်ဆလာစတူအရ်ဘာအီလ်အူရှူဆလာစတူအရ်ဘာအီလ်အူရှူဆိုတာက7ပုံကို2ပုံအဲ့ဒီ2ပုံရဲ့4ပုံ3ပုံထုတ်ရမယ်တစ်ခေါက်ပြန်ပြောပါမယ်7ပုံကို2ပုံတပုံလုံးထောက်ရမှာမဟုတ်သေးဘူးအဲ့ဒီ7ပုံ2ပုံရဲ့7ပုံ2ပုံကိုထုတ်ပြီးတော့အဲ့ဒီ2ပုံကို4ပုံပြန်ပုံအဲ့ဒီ4ပုံရဲ့3ပုံပဲထုတ်ရမှာအကယ်၍ဟာလာမိုးရေတို့စမ်းချောင်းအင်းအိုင်တို့လည်းဒီကိုယ့်ရဲ့စိုက်ခင်းကိုလောင်းတယ်တို့မဟုတ်ကိုလောင်းတယ်ပြီးတော့ကိုကစက်တွေကရိယာတွေသုံးပြုပြီးတော့လည်းရေကိုစုပ်ပြီးတော့လောင်းတယ်နှမျိုးလုံးပေါ့နော်အဲ့ဒါလို့ဆိုလို့ရှိရင်7ပုံ2ပုံရဲ့အဲ့ဒီ2ပုံ7ပုံ2ပုံပုံအဲ့ဒီ2ပုံရဲ့4ပုံ3ပုံလေးပုံပုံပြီးတော့၃ပုံထောက်အောင်ဇကာဟုတ်ပြီနော်ဒါကျွန်တော်ဆလာဆတ်တူအော်ဘိုင်လ်အူရှူလို့ခေါ်တယ်အဲ့တော့ဒါဆိုလို့ရှိရင်ဒီနေ့ကျွန်တော်တို့လေ့လာခဲ့တော့အာဒီဇကာတူအလ်ဟူဘူဘီဝစီမာကောက်ဘဲဒီနာများနဲ့ပတ်သက်တော့အဇ်ဇကာတူဇကာတာနာဂျီပေးဆောင်ခြင်းနဲ့ပတ်သက်ပြီးကျွန်တော်တို့လေ့လာသိရှိခဲ့ရခြင်းဖြစ်တယ်နော်အဲ့တော့ဇကာတူပေးဆောင်ခြင်းဒီလိုနေရာမှာအရေးကြီးပါတယ်ဇကာပေးဆောင်ခြင်းဒီအစ္စလာမ်နိုင်ငံရဲ့မန္တန်ဒီရဲ့ဖြစ်တယ်နော်
ပြီးတော့ဇကာပေးဆောင်ခြင်းသည်အလ္လာဟ်ရှိမဲဤမာကူနာတော်ဖြင့်နော်ဇကာပေးဆောင်တော်သူရဲ့ပြည့်မှုများကိုလည်းတန့်ရှင်းပလက်စင်ကြယ်စေတဲ့အကြောင်းခံဖြစ်တယ်။ကုန်စည်ပစ္စည်းကျွန်တော်တို့ပိုင်ဆိုင်တဲ့အဥ္စာပစ္စည်းတွေကိုလည်းတန့်ရှင်းစင်ကြယ်စေတယ်။အဲ့ဒါတွေမှာကကျွန်တော်တို့ဇကာထုတ်လုပ်တော်သူရဲ့ကုတုကိုလည်းတိုးပွားစေပြီးကျွန်တော်တို့ရဲ့အဥ္စာပစ္စည်းတွေကိုလည်းတိုးပွားပွားများစေတဲ့အကြောင်းခံဖြစ်ပါလေ။အဲ့တော့ဝလာဟူတအလာအာလမ်ကျွန်တော်အဇကာတူဇကာထိုက်တော်သူများဇကာပေးဆောင်ပါလို့လေးစားစွာဖြင့်တိုက်တွန်းနှိုးဆော်အပ်ပါတယ်။ဝလာဟူတအလာအာလမ်ဝဆလလာဟူမအလာရာဆူလီနာမုဟမ္မဒင်ဝအလာအာလီဟီဝဆဟဘီဟီအဂျမအီန်ဝလ်ဟမ်ဒူလီလာဟီရော့ဘ်ဘီလ်အာလမီန်سبحانك اللهم وبحمدك أشهد أن لا إله إلا أنت أستغفرك وأتوب إليك السلام عليكم ورحمة الله وبركاته